ူးကိုကြည်လိုက်ရင်လေအဲ့လိုမျိုးဟိုကျွန်တော်တို့အမြင်မှာမင်းသမီးတယောက်ဆိုပြီးအဲ့လိုမျိုးဟိုပျော့ပျော့ညံ့ညံ့လေးလို့ထင်ရတယ်မလားတကယ်ကမဟုတ်ဘူးเนาะကျွန်တော်တို့ထက်မာတယ်သူကကျွန်တော်ဆိုလို့ရှိရင်အဲ့လိုပင်ပန်းွားပြီးအဲ့လိုစင်းတစင်းရိုက်ပြီးအရန် heavy စင်းတွေရိုက်ပြီးတော့ကျွန်တော်ပင်ပန်းွားပြီးတော့နေမကောင်းဖြစ်နေရလဲပါပြိုင်းွားရင်မဟာသူကအဲ့လိုမျိုးနောက်တစင်းတော့သူအားရတန်းအဲ့လိုမျိုးရှိတယ်ဟုတ်အခုကဒီရွှေဘူးစာဆိုတော့ယုံကြည်ကကျွန်တော်ရိုက်ကူးနေတယ်မပီးသေးဘူးပေါ့နော်ကျွန်တော်တို့ကလောမှာရိုက်ကူးပြရကလောကနေပြန်လာပြီးတဲ့အချိန်မှာကျွန်တော်ရာသီဥတုအပြောင်းလဲဖြစ်ပြီးတော့နည်းနည်းလေးနေမကောင်းဖြစ်သွားတယ်ဖြစ်သွားပြီးတော့ဟိုအခုအပူကံပြီးတော့မျက်လုံးတစ်ဖက်နာနေအဲအဲကြောင့်ကျွန်တော်မျက်မှန်ကြီးကိုမချွတ်ပဲကျွန်တော်တတ်ထားဒီဘက်မျက်လုံးလေးကျွန်တော်နာနေတယ်အဲနီနေရဲဆိုတော့ကျွန်တော်မျက်မှန်ကြီးတတ်ထားတာပါအဲရွှေဘူးစာဆိုရင်ယုံကြည်ကရိုက်နေတယ်အဲ့ဒါပြီးလို့ရှိရင်တော့ကျွန်တော်ခဏတော့နားလိုက်နားမယ်နားပြီးတော့ဒဇံပြီးရင်တော့ကျွန်တော်တို့ဟိုဒီ MRD 4နဲ့ပေါ့နော်ဇလန်တွဲလေးတစ်ခုတော့ကျွန်တော်ဝင်ဖို့ရှိပါတယ်ခင်ဗျာဟုတ်အဲပိုင်တကွန်နဲ့ကျွန်တော်စုံမယ်ပြီးလို့ရှိရင်ကျွန်တော်တို့မဖူးပွေးနဲ့စုံမယ်အဲခေရုံမတိလွင်မိုးနဲ့ကတော့တခါနေနဲ့အစင်သူနဲ့စုံနေစင်နေတယ်အဓိကကတော့ကျွန်တော်တို့ဒီပိုင်တကွန်နဲ့ဖူးပွေးနဲ့စုံတာများပါတယ်ဟုတ်ရိုက်ပြီးွားပြီကျွန်တော်ကန်ဆိုးကျွန်တော်ဒီကားရဲ့အရန်ကန်ဘယ်လိုခေါ်မလဲကန်ညံ့နေတဲ့အချိန်ရိုက်ကူးရတယ်လို့ဖြစ်နေကျွန်တော်နေမကောင်းဖြစ်တယ်နေမကောင်းဖြစ်တယ်ပြီးတော့ဟိုလူအရန် weak နေတဲ့အချိန်ရိုက်ကူးရတာဖြစ်တယ်ပြီးတော့ဒီဘက်မနေ့ကဆိုလို့ရှိရင်အဲမဖူးကိုရိုတဲ့အစင်ရိုက်တဲ့အချိန်မှာမျက်လုံးတစ်ဖက်နာပြီးတော့အဲ့လိုမျက်လုံးတစ်ဖက်လေးကျင်းပြီးတော့ဟိုအဲ့လိုအကြက်တွေရိုက်ရတဲ့အစင်းတွေမှာဆိုမျက်လုံးလေးတစ်ဖက်ကျင်းနေအဲ့ဒါကတော့မတက်နိုင်တော့ဘူးပေါ့နော်ဟိုမျက်လုံးနာနေဆိုရိုက်ကူးပြီးစီးသွားပြီအဲ့လိုမျိုးလေးဆိုတော့နည်းနည်းလေးတော့ဟိုအားမလို့အားမရလေးတော့ဖြစ်တာပေါ့ဟုတ်ရိုက်နေနေဆိုတော့ဟိုကျွန်တော်ပြောလိုက်ရင်လေဟို spy ဖြစ်သွားလိမ့်မယ် spoiler ဖြစ်သွားလိမ့်မယ်အဲ့မပွေးတိုးဆောင်အရန်ချစ်ဖို့ကောင်းတယ်ဒီလားအရန်ချစ်ဖို့ကောင်းတယ် तू ဟိုမသိဘူးအဲ့လိုသူတိုးဆောင်ရင်အဲ့လိုကျွန်တော်ထိုင်ကြည့်ပြီးတော့အဲ့လိုမျိုးဟိုသဘောကြီးကြတယ်ပေါ့နော်မပွေးအရန်ချစ်ဖို့ကောင်းတယ်တရုပ်ဆောင်တာဟိုမနေခုနီးရဆိုလို့ရှိရင်ကျွန်တော်တို့ရိုက်ကူးတဲ့အချိန်မှာသူကားတဲ့ဆင်းလေးပါတယ်အဲ့မှာကားလေးအရန်ချစ်ဖို့ကောင်းတယ်တရုပ်ဆောင်တာလေးရောပဲသူကတည်တည်ချာချာလေးကိုသူစူးစားတယ်တဆင်းတဆင်းဟောသူ့ကိုကြည်လိုက်ရင်လေအဲ့လိုမျိုးဟိုကျွန်တော်တို့အမြင်မှာမင်းသမီးတယောက်ဆိုပြီးတော့အဲ့လိုမျိုးဟိုပျော့ပျော့ညံ့ညံ့လေးလို့ထင်ရတယ်မလားတကယ်ကမဟုတ်ဘူးเนาะကျွန်တော်တို့ထက်မာတယ်သူကကျွန်တော်ဆိုလို့ရှိရင်အဲ့လိုပင်ပန်းွားပြီးအဲ့လိုစင်းတစင်းရိုက်ပြီးအရန် heavy စင်းတွေရိုက်ပြီးတော့ကျွန်တော်ပင်ပန်းွားပြီးတော့နေမကောင်းဖြစ်နေရလဲပါပြိုင်းွားရင်မဟာသူကအဲ့လိုမျိုးနောက်တစ်ဆင်းတော့သူအားရတက်တယ်အဲ့လိုအဲ့လိုမျိုးရှိတယ်ဟုတ်တင်ပြတာမျိုးတော့မရှိဘူးခင်ဗျာဘာလို့ဆိုတော့ဟိုတခါတလေလိုတဲ့ဆင်းလေးဆိုလို့ရှိရင်ကောင်းတယ်ဒီလိုလေးလောက်တာကောင်းတယ်ဆိုရင်အကြံဉာဏ်ပေးတာမျိုးတော့သူလောက်တယ်ဟုတ်အဲ့လိုမျိုးပေါ့ဟုတ်သဘောရမ်းကောင်းတယ်အဲ့ဒါကြောင့်လဲဒါသူ့ရဲ့သဘောကောင်းမှုကလည်းဒီဇလန်တစ်ခုလုံးဟိုဘယ်လိုခေါ်မလဲအဖက်ဘက်ကပါဝင်တဲ့သူတွေအကုန်လုံးပါဝင်ပြီးတရုပ်ဆောင်ရတာလဲအရန်ကိုဘယ်လိုခေါ်မလဲဟိုအဆင်ပြေသွားတယ်ပေါ့နော်ဟိုမင်းသမီးပါဆိုပြီးတော့ခြေပြီးတော့ဟိုနေလို့ရှိရင်ကျွန်တော်တို့အနေနဲ့ကလည်းဟိုတရုပ်ဆောင်ရတာသူနဲ့တွေ့ရပြီးခါလို့ရှိရင်ဘယ်လိုခေါ်မလဲနည်းနည်းရှိန်ညာမျိုးတွေဖြစ်တယ်အခုကျတော့ तू အဲ့လိုမဟုတ်ဘူးမင်းသမီးပါဆိုပြီးအဲ့လိုမျိုးကြီးခြေတာမျိုးမရှိဘူးအဲ့လိုမျိုးဟိုဘယ်လိုခေါ်မလဲကိုယ့်ရဲ့မောင်လေးတယောက်လို့ကိုယ့်တငယ်ချင်းတယောက်လို့နေပေးရဆိုတော့ကျွန်တော်တို့ကလည်းဟိုတရုပ်ဆောင်ရတာအဆင်အယံပြေတယ်ဟုတ်